ပြောင်းလဲမြို့နယ်အတွင်းကတောင်သူတွေဟာပန်းနယ်ကိုတစ်ခါတည်းကိုအားထားစိုက်ကြတာဖြစ်ပြီးကိုင်လံကိုတော့မိဖို့ကြောင့်စိတ်ပါဖို့အတွက်စိုက်ကြတာလို့ဆိုပါတယ်။နှွေးနဲ့ဆောင်းကာလာတွေမှာအဓိကစိုက်ပျိုးကြတာပါ။ပြောင်းဆောင်စိုက်ပျိုးပြီးတလားကြော်ကြရင်အညွန့်ခုလို့ရမှာဖြစ်ပြီးစားထွက်ချိန်မှာတော့ကိုင်လံအထွက်နည်းပြီမဲ့အညွန့်ချိုးတာကြလာတာနဲ့အမျှအထွက်နှုံးပိုလာတာဖြစ်ပါတယ်။
ကိုရုတ်ဘာသူကပြောပါတယ်အရင်တော့ကလည်းအခုကမြေကြီးကပိုတာစီနဲ့မျောတာပလဲလိုပါလို့အဲ့လိုကျွေးတာမြားလို့မြေစီဓာတ်အနေနဲ့ပြောင်းသွားတယ်တန်တာပြောက်သွားတယ်ပေါ့တန်တာလူနေအဲယောဂါတွေပူပြီးတဲ့မြားလာတယ်ပူကြတာတော့နွေရာဒီဆိုတော့ပူကြမှာပဲဆောင်းနွေရာလောက်ကြည့်မှာကြာနွေရာဒီကတော့ကြတဲ့အတိုင်းပဲမိုးလဲနည်းနည်းမယွာဘူးဆိုတော့ ကျွန်တော်ကြတာဟိုဆက်ပြလည်းနည်းနည်းထဲတယ်ပူတာစီကိုနည်းနည်းရော့ပြီးတော့ထဲတယ်။အီကိုအခုထွက်တာဟိုဆက်ပြလည်းနည်းနည်းဟိုသုံးပြီးတော့ပူတာစီကိုနည်းနည်းရော့ပြီးတော့ထဲတယ်။လူဒီစားမှာဆိုပြီးတော့ရေလောင်းပြီးတော့သူကစီးပြီးတာပေါ့။ရေလောင်းပြီးနခါတပတ်စီဖျမ်းပြီဆိုရင်ရေနခါလောင်းပြီးတယ်။လောင်းပြီးမှသူကဖျမ်းပြီးတယ်ဟိုကပန်ချိုးပြီးတော့ပြန်ရောင်းတယ်။ ပြင်းလို့မြို့နယ်အတွင်းမှာစိုက်ပျိုးရေးလုပ်ကိုင်တဲ့တောင်သူတွေဟာမြေငါးပြီးစိုက်ပျိုးကြသူတွေပိုများတာကိုတွေ့ရပါတယ်။မြေနေအေကားလောက်ဆိုရင်နေရာအနေထားပေါ်မှာမူတည်ပြီးတနစ်ကိုကြက်9သိန်းကနေ10သိန်းကျော်အထိပေးကြရတာပါ။ဒီအတွက်တွက်ချေကြိုက်အောင်တနစ်ပတ်လုံးတိနံနေကိုစိုက်ပျိုးတာကနေမြေစီလွှာခန်းချောက်ပြီးတိနံအထွက်ကြတဲ့ပြဿနာနဲ့ရင်ဆိုင်လာနေကြရတယ်လို့ဆယ်နှစ်ကျော်ကြာကိုင်လန်
ပြီးတော့ကျွန်တော်တို့ကဖြစ်တဲ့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 ဖြစ်တ
ဒီနေ့ကတော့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 
လက်တွေ့စိုက်ပျိုးတဲ့တောင်သူတွေကတော့ဈေးကွက်အခြေအနေရပွဲစားတွေဖြတ်ပေးတဲ့ဈေးနဲ့သာကြီးနေကြရတယ်လို့တောင်သူတွေကပြောပါတယ်။ကိုင်လန်စိုက်ပျိုးတဲ့တောင်သူတွေအနေနဲ့စိုက်ပျိုးပြီး 60 ดาก็ตีนั่นด้วยอถั่วใหญ่บีซี้กั่วแท้ยောက်ลาบีสู้ยินเนาะซี้นุ่งนี่ปยุจจัดตั๋วตะตะลุใส่ปยุจตองตุรีด้วยตั๋วฉิมะไก่ผิดตะเดะลุปวยซ่าริกาสู้บาเดะกုံซิงปวยซ่าผิดลุกไก่นี่แหละมะนิดหนาวโหปวยซ่าริแหละอหวาไม่ผิดอ๋ออะตีนๆลีรออะลุซี้โหปกมันลีรอผิดซิอะลุปกมันลีบ่ซี้อ่ะบาผิดลุตาอีกว่าตั๋วอ่ะแลสู้ว่าตรุอ่ะบลุแลซอจ้ะเน่บ้างซอวนไหนเลยโหอุปมาบ้านมงลาตะบวนสู้แล โอ้ซี้นี่เนี่ยเฉิงสุรุษิงตาซี้ปยุจจัดตัวขอบีดุษสุเลยขุซี้ไม่ใช่ซี้ตาจัดตัวจัดตัวไอ้เฉิงจ้ะรอตรุโนเนี่ยโหบลูเปียวซ้าต้องตรุนี่ละแท้อ่ะเลยซี้บ้อดาเวเวซ้าจ้ะดิไอ้จ้ะรอดีกงงาแล้วบลูเปียวมะละฉิซี้ผิดซี้ไม่ผิดไม่ฉิซี้ผิดซี้ไอ้หลูซี้โหหน่ิ่งพี่รอฉะพี่รอโหย่างอะไรปกตันမျိုးผิดตัวบ่โหซี้นี่เนี่ยหาเวเวซ้าจ้ะบ่เปียวมะเซ็งเนาะโหซ้าต้องตรุนี่จ้ะตะทีนี่
အခုလက်ရှိအချိန်မှာတော့တောင်သူအများစုဟာပြတ်ကတ်တဲ့ယောဂနဲ့ကြုံနေရပြီးရေမနိုင်ရင်အခင်းမှာပျက်စီးမဲ့အနေထားနဲ့ရင်ဆိုင်နေကြရတယ်လို့ကိုက်လံအပင်ရေနှထောင်ကျော်စိုက်ထားတဲ့ကောင်မြတ်သူကပြောပါတယ်ကျွန်တော်တို့ဒီမှာဘုဒ္ဓဆေတုံးရတယ်ခုချိန်မှာဆိုပြတာကတ်တယ်ရေမနိုင်ရင်ခုချိန်ကိုက်လံချိုးလို့ကိုမရတော့ရေမနိုင်လို့တော့ပြတာဆွဲသွားတော့အကုန်လုံးဟိုပါပြတ်သွားတယ်ဒီကာလမှာတော
Dilo Pujara Chinidi Woma, Buddha say Bonda say don't be won we may not ten day long in a better be tea out at Tibina Bemuri Anedalu, Town Duri Bagale, Buddha say Bonda say don't be muma, Tamada Siganta de Go Lainamu Anne de Lu, Guamia Duga Piovare, Dabi, Chow Town Duria so ye, Mesila Macaunolo, Sabio Mumma Pietona, Duria Chanego Yambi, the Chalunganigo, Piana Luca and Jaya Durile, Mabia Shila Nevare. Sabuy look I needed, did I can down to Rigaro? Sabuy Nibianan, Yazilo, ten they need to go Yashibu, Mjolinye, Tenitatanis, Sequa County, me, Tina and Trakao, Sabuni Jayara, Chipare, Kamya.